မင်္ဂလာပါခင်ဗျာ Chess နာရုချန်နယ်ကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မှာတော့ Chess Comedian Club Tournament 19ရဲ့ Round 2 Game လေးရာ Game 3ခုကို Review လုပ်သွားပါမယ်။ပထမဆုံး Game အနေနဲ့ကတော့ Round 2 Both 3ရာကိုနိုင်ခန့်နဲ့ကိုပါချန်တို့ရဲ့ကစားပွဲကိုရွေးချယ်တာပါပဲ။ဒီပွဲမှာကိုနိုင်ခန့်အဖြစ်ဖြစ်ပြီးတော့ကိုပါချန်ကအနောက်ဘက်ကနေကစားတာတွေ့ရမှာပါ။ Game နဲ့ကိုကြည့်မယ်ဆိုလို့ရှိရင်တော့ E4C5 Knight F3 D6 C3 ကိုနိုင်ခန့်ဘက်ကနေပြီးတော့ C3 Sicilian ကိုရွေးချယ်ရပါတယ် C3 Sicilian ကတော့ကျွန်တော်တိတ်တော့မရင်းနေပေမဲ့လို့နောက်လဲကြလို့ရှင် D4 တက်မယ်ပြီးလို့ရှင်လက်ဘက်ကပြန်စားရတဲ့အခါကျရင် C4 နဲ့ပြန်စားမယ်ပြီးရင်စင်တာမှာပုံနှလုံးနေရာယူပြီးတော့စားရဲကြောက်ရပြအဲ့လိုမျိုးကစားတာတွေ့ရလေရှိပါတယ်။တက်ကြည့်မယ်ဆိုရင်တော့ Knight F6 E5 D takes E5 Knight takes E5 Knight B D7 Knight F3 E6 Bishop C4 မှန်တိုင်းပြောလို့ရှင်ဒီD4 ပုံစောစီတက်ပြီးကစားမိရဲ့ကစားတဲ့နယ်ကိုထည့်မိပါတယ်။ဘာလို့လဲဆိုရှင်အဖြူဘက်ကစင်တာမှာပုံတကောင်လောက်အနည်းဆုံးရှိနေမှဘိုးဝက်တွေကိုထိန်းချုပ်ကစားရတာပိုလွယ်မှာမဟုတ်လို့ပါ။ဂိမ်းထဲမှာပြန်ကြည့်မယ်ဆိုရင်တော့Knight B7 Knight F3 E6 Bishop C4 A6 A4 Queen C7 Castle King side B6 Rook E1 Bishop E7 H3 Castle King side D3 Bishop B7 နောက်ရွေးချက်ကတော့ Bishop ကိုဒီ B7 အကွက်ကိုရွှေ့ပြီးတော့ဖြူရဲ့ကင်းဆိုင်ပဲချောင်းပရက်ရှာပေးဖို့ပါနောက်လည်းကြလို့ရှိရင်သူနောက်ပစ်ရှော့တလုံးကိုလည်းကင်းဒီဖြူရဲ့ကင်းဆိုင်ပဲကိုချိန်နိုင်တဲ့နေရာကိုခေါ်လာပြီးတော့ပစ်ရှော့နှလုံးတွင်းနေဆိုရှင်ဖြူအတွက်တော့ဝင်ပြီးသွားပါလိမ့်မယ်ဝင်ပြီးသွားပါလိမ့်မယ်ပစ်ရှော့ G5 Rook A1 E8 Knight B2Bishop D6 Rook C1 H6 Bishop E3 Knight D5 အနောက်အမြင်အားဖြူရဲ့ Bishop ကိုလာစားမယ်ဆိုပြီးတော့ချိန်ရောက်ထားပါတယ် D4 Knight takes E3 F takes E3 King A take Rook F1 Knight F6 Bishop D3 E5 ခုနေ middle game position ကိုတစ်ချက်ကြည့်အိုင်မယ်ဆိုလို့ရှင်တော့အနောက်ဘက်မှာ Bishop နှလုံးတွဲရှိနေအောင်တွေ့ရပါတယ်အဖြူဘက်မှာတော့ Bishop ကတလုံးတွဲရှိပြီးတော့မြင်းနှစ်ကောင်တွဲနေပါအဲ့တော့ကြောင့်မလို့ position ကိုကြည့်မယ်ဆိုလို့ရှင်လည်း open position အကောင်လေးပွင့်နေတဲ့အနေအထားမျိုးဖြစ်နေတာတွေ့ရပါလိမ့်မယ်အခုမပွင့်လို့ရှိရင်တော့အနောက်ကအခု E5 တက်ပြီးတော့ဖွင့်ချဖို့လုပ်နေပါပြီ။အဲ့လိုနေရပြန်သူ့ရဲ့အဲ့ Bishop နှလုံးတွဲကိုရန်အကောင်လာအောင်လုပ်ဖို့ကြိုးစားပါပဲ။ D takes E5 Bishop takes E5 Bishop B1 တကယ်တော့ဒီနေရာမှာ Bishop B1 ရွှေ့မဲ့အစားဒီခွင့်ရရတော့ဒီ bishop နှလုံးတွဲလဲရတလုံးကိုလဲပြစ်တယ်မှာအဲ့ရမှာပဲဒီ open position မှာ bishop နှလုံးတွဲအနေရနေပြီးတော့နည်းတက်တာမှာပါဒါပေမဲ့မလဲပြစ်ခဲ့ပါဘူး bishop b1 bishop g3 bishop g3 ကရွှေ့လိုက်တာဒီနောက်ကရထားနဲ့ဒီ e3 ပုံကိုစားမယ်ဆိုပြီးတော့ချိန်ရောက်ထားပါဒီအခုနေရထားနဲ့လာကာလို့မရပါဘူး bishop line ရဖြတ်ထားပါတယ် Knight C4
就话棉嘞家务老贵嘛，那个皮包在哪边哦？棉我这边哦，皮盖嘛 ，B5，A days B5，A days B5，Nine C D2，Rook days E3， 无数钱哦，不想弄喂。蓝翔一啊，但是伊们是有本的吧 ？A 边我嘛，其他的楼嘛太稳了吧？五班不是钱嘛？里面有五班大工的，五班 line 是五班大工的，五班 fine 是本的啊呀，都要照顾搞嘛？今年嘛把三片多嘞，今年做成 ，Queen B3，Rook B8，Rook CD1，Rook E2。那一下咯，偏偏呢，票个 second round 我要了吧？等你下一遍，都你呢进门首先 second round 我要了吧？这怕啥 second round 我要了，一下然后，把话机也都标了下来。Queen C two， Bishop H two check， King H one。Queen G3, Rook G1, if you are Queen at Sabi checkmate low man, need how get on it. Madame Ines on Galayava. Bishop days G1, Rook days G1, where are B low here, are we? Setting as way. Bishop days F3.Nine days at three. Luma mada nine men, now a queen on three like a by. The gelu nine and masabene, born as agam as solution, or queen at H two bama checkmate here while I leave. Nine days at three, rook day C two, bishop day C two, nine days five, bishop E four, knight at four.Knight H2, Knight E2, Rook F1, Queen E3. ဒီနေရာမှာဖြူအရှုံးပေးပါပါဘူး။ဒီအတွက်အနေနဲ့ကတော့ကျွန်တော်Round 2 Bolt 1ကကိုမျိုးကိုမျိုးဆိုရဲဦးတင်မောင်ထွန်းရဲ့ပွဲကိုရွေးချယ်တာပါပဲ။ဝဲမောင်မျိုးဆွေအယူကစားပြီးတော့ဟိုတယ်မောင်ထုံးကအနက်ကစားတွေ့ရပါလိမ့်မယ်။ခိန်းထဲကိုကြည့်မယ်ဆိုရင်တော့ E4 E5 Knight F3 Knight C6 Bishop B5 Bishop B5 တက်ပြီးတော့ကစားတာကို Spanish Opening Relobus စပြီးခေါ်ကြပါတယ်။ပုံမှန်ဒါမီရိတ်လည်းပဲမှာကစားကြအများတာတော့ဒီ Bishop C4 ထွက်ပြီးကစားတဲ့ Italian game ဒါမှမဟုတ်Giuoco Piano အဲ့ကစားနည်းကိုကစားကြအများလေးရှိပါတယ်ဒီ Bishop B5 တက်ပြီးကစားတာတော့ Advance ကစားသမားတွေမှာအဆင့်မြင့်ကစားသမားတွေမှာ GM level ကြီးမှာကစားကြအများလေးရှိပါတယ် Language အရအရန်ရှုပ်ထွေးပြီးတော့ Sicilian နဲ့နေလားငါလားပါပဲအိုဘန်စစီလီယန်နဲ့ဆိုလို့ရှိရင်ရီလိုဘတ်ဆဲသီအိုရီအောင်နည်းနည်းပုံများမလားမသိဘူးသူတို့နှစ်ခုကတော့အိုဘန်နေနဲ့မှအရှုံဆုံးနှစ်ခုလို့ပြောလို့ရပါတယ်စစီလီယန်နဲ့ရီလိုဘတ်စနဲ့အဲနဲ့ကိုဆက်ကြည့်မယ်ဆိုလို့ရှိရင်တော့ assess assessing side ဒီအဲ့ assess ကအိုဘန်နေမှာလည်းပုံမှန်မဟုတ်ပဲရွှေ့လိုက်တာပါတကယ်ဆိုလို့ရှိရင်Knight F7 နဲ့တက်ပြီးတော့ develop လုပ်လို့ရှိကြတယ်။အနောက်ဘက်ကနေပြီးတော့ F6 Castle King side Bishop C5 C3 Knight G7 D4 E takes D4 C takes D4 Bishop B6 D5 Knight E5 Knight D4ဒီနေရာမှာ opening trap တခုရှိပါတယ်။အဖြူဘက်ကတော့မမြင်ပါဘူး။နှော်ဆိုလည်းဇာပွဲမှာမြင်မှာမဟုတ်ပါဘူး။ opening trap ကဘာလဲဆိုရင်
ဒီငင်းကိုစားဖို့ပါပဲပြီးလိုက်မယ်ဆိုရှင် Knight takes e5 F takes e5 နဲ့ပြီးရမယ် Queen h5 ကနေရောလာချက်လို့ရပါတယ်အဲ့ဒီအချိန်မှာအနောက်ဘက်ကနေပြီးတော့ Knight g7 နဲ့ကာမယ်ဆိုလို့ရှင် Bishop g5 တက်ပြီးတော့ Queen ကို trap လုပ်လို့ရပါတယ် Queen ကောင်ရပါလိမ့်မယ်ကျလို့ queen နဲ့ h5 တက်တဲ့အချိန်မှာ pawn တက်ပြီးတော့ကာမယ်ဆိုလို့ရှိရင် queen takes e5 စားပါလိမ့်မယ်။ရထားကိုစားမယ်ချိန်ရောက်ပါလိမ့်မယ်။ဘီယံကိုလည်းအုတ်ကွက်မိရပါလိမ့်မယ်။တကယ်လို့ဘီယံကဒီနောက်လေကြလို့ရှိရင်ပုံမှန်တိုင်း develop လုပ်တာပဲဖြစ်ဖြစ်ဓမ္မမဟုတ်ကင်းကိုဖယ်ပြီးတော့ဒီ rook ရှိရဲ့ line ကို F4 တက်ပြီးဖွင့်ချရပဲဖြစ်ဖြစ်လုပ်ပြီးကစားလို့ရပါတယ်ဒီ opening trap ကိုပြန်ထားပြီးဂိမ်းထဲကိုဆက်ကြည့်ပါမယ် Knight e4 castle king side a4 aces bishop e2 d6 knight c3 king h8 bishop e3 f5 knight takes f5Knight takes f5, bishop takes b6, c takes b6, e takes f5, bishop takes f5, f4, knight e7, king h1, rook c8, bishop g4, bishop takes g4, queen takes g4, knight f6, queen g5, h6, queen g6,Queen e8, Queen takes e8, Rook f takes e8. Queen နေကစားကုန်ပေါ်မှာမရှိတော့တဲ့အချိန်မှာတော့ဒီကောင်နေထဒူဝဲဖြစ်သွားပြီလို့ပြောလို့ရပါတယ်။ဇာကွက်ကလည်းတော်တော်လေးညီမျှနေရတွေ့ရပါတယ်။ဆက်ကြည့်မယ်ဆိုရင် Rook e1, King h7,King g1, King g6, h3, Rook takes e1, Rook takes e1, Rook c5, Rook e6, ဒီဝဲယူရချက်ကသူ့ရထားကိုဒီအနက်ပုံလေးတွေကိုလိုက်စားဖို့ဖြစ်ပါတယ်အန်ဂိမ်းဘက်ကိုရောက်လာအောင်ညကိုယ့်ရဲ့ရထားလေးကိုတစ်ဖက်တဖက်ကစားသမားရဲ့ဘက်ခြမ်းကိုသွားပြီးတော့ပုံးနေလိုက်စားတာတို့တဖက်က7 run တို့8 run တို့နေရာယူတာတို့ဖြစ်ပြီးဖြစ်ဖြစ်အဲ့လိုမျိုးတွေလုပ်ပြီးတော့ရထားကို attack ဖြစ်အောင်လုပ်ပါပါတယ်အဲ့လိုလုပ်မှာပဲကစားကွက်ကတားလေးရှိပါတယ်စက်တိမှဆိုရင်တော့ king f5 rook takes d6 king takes f4 rook takes b6 rook c7 rook e6 rook d7d6 king f5 rook e7 g5 g4 check king g6 rook takes d7 knight takes d7 knight e4 b6 king f2 king f7 king e3 king e6ရထားရေမရှိရတဲ့အချိန်မှာတော့မြင်းနှစ်ကောင်ပဲကြံပါတယ်အဲ့လိုမြင်းနှကောင်ပဲကြမ်းတဲ့ night and game စီအားအရန်တည်ကြဖို့လွယ်ပါတယ်တကယ်လို့ပုံးနှကောင်ကွာတစ်ဖက်ကပုံးနှကောင်တာခဲ့လို့ရှင်တော့မှတည်ကြနိုင်ရအရန်များပါတယ်လောဆယ်မှာတော့အဖြူဘက်ကပုံးတစ်လုံးတာနေပါတယ်အဲဘလို့ဖြစ်သွားလဲစက်ကြည့်မယ်ဆိုရင် king d4 knight e5 b4 knight c6 check king c3King e5, knight g3, king takes d6, knight f5 check, king e6, knight takes a6, knight e7, king c4, knight d5, knight f5, knight f4, h4, g takes h4, knight takes h4,
95 G5 Puma passport လုံးတော့ရပါပြီဒီ passport က night and games ဖြစ်နေတဲ့အတွက်ဝင်းဖြစ်ကို promote ဝင်းရဖို့အတွက်ကတော့တိတ်တော့မလွယ်ပါဘူးဒါပေမဲ့ဘလို့ဖြစ်သွားလဲစက်ကြည့်မယ်ဆိုရင် night E7 B5 E5ကျူတာ evaluation မှာတော့ဒီလိုမျိုးတက်လိုက်တာမကြိုက်ပါဘူး။သူကဘယ်လိုလုံးစေချင်လဲဆိုရှင်ဒီပုံးတွေကိုလဲစေချင်ပါတယ်။လဲလိုက်လို့ရှင်ပို့ပြီးတော့တည်ကြဖို့များမှာမဟုတ်လို့ပါ။အခုလိုတက်လိုက်ခြင်းအပြင်တော့ဒီသူ့ရဲ့ဒီ sense ပုံအားကဟိုအားနဲ့ချက်ဖြစ်သွားပြီးတော့နောက်ပိုင်းကျလို့ရှင်ဘင်းကဒီ piece ပုံကိုလာပြီးတော့တိုက်ခိုက်နိုင်ပါတယ်။အဲ့ passport အရင်ပြပြီးရော Gentivo Gentisis Gisis Genesis G7 Genf7 Gen5 အခုဆိုရင် passport အရင်ပြပြီးတက်လိုက်တယ်အနောက်ပြင်ကဒီဘက်ကိုထွက်လာတဲ့အဖြူပြင်ကဒီ E5 ကွာကနေတစ်ဆင့်ဒီဘက်ထောင်းကိုလာစားဖို့အဲ့ဒါပွင့်ဆိုင်ပုံလေးတွေကိုလာစားဖို့အစီအစဉ်လာပါ Nice C8 အဲ့ဒါမြင်ရဒီသူ့ရဲ့ပုံလေးကိုလာကားပါဒါပေမဲ့ကျန်တာ Nighter 5 ဖြူကသူ့ရဲ့ passport ကိုပါအစားမခံအောင်မြင်းနဲ့ကာဝယ်လိုက်နိုင်ပါတယ် Nighter 7အဲ့မြင်ရဒီသူပြန်ထွက်မဲ့လမ်းကြောင်းကအဖြူမြင်းနဲ့တခါတည်းအကျုပ်ခံအပြီးသားဖြစ်နေပါပဲအဲ့ဒီအတွက်ကြောင့်မလို့ဘယ်မှသွားစရာမရှိဘဲနဲ့တောင်းဝတ်ကိုရောက်သွားပါ97 Gentisis Night Days V5 မထူးရောဆိုပြီးတော့ပုံကိုလဲလိုက်ပါအမြင်နဲ့ Eight Days V5 A4လို့ဆိုရင်အနောက်ကလည်း passport လုံးတော့ရပါပြီ။ဒါပေမဲ့ခက်တာအဖြူမြင်းရမှီနေရောဒီ passport ကိုတားဆီးဖို့အတွက်မှီနေရတွေ့ရပါလိမ့်မယ်။ Gen 6 A3 94 Gen 8 G7 Gen 8 B6 Gen F6 Gen C5 Gen E7Gen B6 Gen D6 Knight B3 Gen D5 Gen A5 Gen C4 Knight A1 Gen C3 B6 Gen B2 လောစဲအဖြူမြင်းကဒီသူ့ရဲ့ထွက်မဲ့လမ်းကြောင်းအနောက်ပြင်နဲ့ပိတ်ခံအားပြီးတော့စားခံအားပါပါဒါပေမဲ့ပြန်လာအဖြူကအရန်အလှဲ့တာနေပါတယ်အရင်ကွင်းရပါပါ B7 Gen Days A1 B8 Queen A2 တကယ်လို့ဒါဖြူပြင်းကနည်းနည်းဝေးနေမယ်ဥမာကစားကုန်ရဲ့ဒီလိုမျိုးတောင်စုံအွက်တွေမှာရှိနေမယ်ဆိုရှင်တော့ဒီယထာပုံဟိုအဲ7 round ကိုရောက်နေရဲ့ယထာပုံကိုကွင်းယူရထားပုံနဲ့ဆိုရှင်သေချာပုံများပါတယ်။ဒါပေမဲ့ဖြူပြင်းကနီးနေရတဲ့အတွက်ဒီအနက်ပုံနဲ့နီးနေရတဲ့အတွက်ကြောင့်မလို့သေမကြနိုင်တော့ပါဘူး။ဒီနေထားမှာ Gen B4 Gen B2 Queen H2 check Gen C1 Gen B3 A1 QueenQueen C2 checkmate ဒီမှာပွဲပြီးရပါတယ်တတိယပွဲနဲ့နောက်ဆုံးပွဲအနေနဲ့တော့ကျွန်တော်ကိုကျော်ကျော်ဦးကိုပွဲကိုရွေးချယ်ရပါတယ်ဒီပွဲမှာကိုရမ်းပန်းကဖြူစားပြီးတော့ကိုကျော်ကျော်ဦးကအနက်စားပါဂိမ်းနဲ့ကိုကြည့်မယ်ဆိုရင် D4 G6 C4 Bishop G7 Knight C3 D6
knight f3, bishop g4, h3, bishop takes f3, g takes f3, knight c6, e3, e5, d5, knight c e7. ဥပမာဒီမှာကြည့်မယ်ဆိုလို့ရှိရင်တော့ဖြူခါချမ်းမှာ f4 ကထပ်ပေါင်းနှလုံးဖြစ်နေရပြရပါလိမ့်မယ်။အနောက်ခါချမ်းကတော့ကင်းဆိုင်ဘက်ချမ်းကိုဖီးရင်ခတ်တို့လုတ်ပြီးတော့ကစားဖို့စီစဉ်ထားပါတယ်။ Foreign defense ပုံစံမျိုးနဲ့ကစားတာပါ။ဒီ4ဥပမာနဲ့ ဖြစ်တဲ့အတွက်ကြောင့်မလို့ကင်းစ Indian နဲ့ပုံစံမျိုးနဲ့ဆင်တယ်လို့လည်းပြောလို့ရပါတယ်။Bishop d3 f5 h4, knight f6, queen b3, castle king side, bishop d2, queen d7, castle queen side. If you are the king side by chama, pony, low young, but she or a dojamlo, queen side by chama, castling low go to a uche abai, queen side castling, the paka, queen side, the paka king side, I love you, the pet, madunia by chanima, castling in low jalo shame.ဖက်ချာတိုက်ကြရောအရာကြီးလိုကောင်းလေးရှိကြပါတယ်ကစားပွဲအရာစက်တီမဲ့ဆိုလို့ရှိရင်တော့ a5 rook d g1 a4 queen c2 a3 b3 c6 e4 c takes d5 e takes d5rook fc8 ဒီရထားနဲ့ကင်းနေကွင်းနေရှိနေတဲ့လမ်းကြောင်းမှာအုပ်ွက်လာယူပါပါ Game B1, King H8, Bishop G5, Knight E takes D5. Another point long, Lagasa light look at Wawa. C takes D5. Tiniyama, Yoshin Liwe, Knight takes D5, Ga, Pokang as OEO, Kumida evaluation of Yawa. Tachim as OE, C takes D5.Knight takes d5, bishop c4, knight takes c3, check, queen takes c3, b5. ရထားနဲ့အုပ်ွက်အမိခံနေရတဲ့ကွင်းရအဲ့လိုအမိခံနေရတဲ့အတွက်ကြောင့်မလို့သူ့ဘီရှော့ကတော့ပြန်ပြီးတော့စားခံရပါပြီ h5, b takes e4, h takes g6, c takes b3, rook takes h7, check, king g8.Queen takes b3, check, d5, bishop f6, rook a b8, bishop takes e5. ဒီနေရာမှာအဲ့လိုမျိုး bishop takes e5 မစားဘဲနဲ့ကွန်ပျူတာမှာကွန်ပျူတာအဖြူဘက်ကတော့တိုင်ပြလာပါတယ်အဲ့လိုမစားဘဲနဲ့ဘယ်လိုလုပ်ရရလဲဆိုလို့ရှိရင် rook g takes h1.နောက်လဲကြလို့ရှိရင်တကယ်လို့ကွင်းကိုလာစားမယ်ဆိုရှင်လိုပြန်စားမယ်နောက်လဲကြလို့ရှိရင်ရထားနဲ့ဒီ h8 ကွာမှာလာပြီးတော့ check မယ် bishop နဲ့ပြန်စားရင် h1 ကရထားနဲ့ပြန်စားပြီးတော့ check mate လုပ်မယ်ဆိုပြီးတော့ chain ရောက်ထားနိုင်ပါတယ်အားကြောင့်မလို့ rook ab1 ရွှေ့လိုက်တဲ့အချိန်မှာရုပ်တရက်ကြီးအဖြူဘက်ကိုတော်တာပြသွားပါပါဒီ rook g h1 ဆိုရဲအကွက်လေးရှိနေလို့ပါအဲ့စာအနက်ကဘာရွှေ့တဲ့လဲဆိုရှင်ကွန်ပျူတာ evaluation မှာတော့ rook ab1 rook ab8 မဟုတ်ဘဲနဲ့ rook cb8 ရွှေ့တယ်ပါတယ်တကယ်လို့ခုနကလိုမျိုးဒီလိုမျိုး rook g h1 ရွှေ့ခဲ့မယ်ဆိုလို့ရှင်လုံးမဖြစ်တော့ပါဘူးဒီအချိန်မှာအနက်ကကွင်းကိုအသာရပဲစားလိုက်နိုင်ပါတယ်။ပြန်စားမယ်ဆိုလို့ရှိရင် a2 check တကယ်လို့ဒီဘောတက်ပြေးမယ်ဆိုလို့ရှိရင် bishop takes rook takes အဲ့အချိန်မှာနောက်လဲကြလို့ရှိရင်ဒီ e ဘောတက်ပြီးတော့ bishop ရဲ့ diagonal line ကိုခွင်ချလို့ရတယ်။ဒီ a2 မှာရှိနေတဲ့ဘောကလည်းနောက်လဲကြလို့ရှိရင်ကွင်းယူလို့ရတယ်ဘလိုပဲဖြစ်နှက်ကတော့တာဝါပါလိမ့်မယ် rook ab8 ဒီတိုင်းကြည့်ရင်လုံးဝမသိတာရဲ့
यथा श्वेगवलिया त्रोतीदा उतु या वाले में बिशप टेक्स e5 रोक टेक्स b3 चेक ए टेक्स b3 a2 चेक किंग टेक्स a2 क्वीन a7 चेक किंग b1 क्वीन टेक्स f2 रोक g7 चेक किंग f8 रोक f7 चेक King g8, Rook g7 check, King f8, Rook f7 check, King e8, Rook c1. Lo sai ma di a lo me shui lo shen le phyu wa ma shui si a shui wa tai ma shi yo ba o ba lo le so shen kwen ya rook go sa me so yi yo chain yaut tha le ta cha kwat di yatha wo shui lai me so lo shen le di kwat ma u ma ဒီလို3 line ပဲဆိုလို့ရှိရင်ဒီ rook c2 check နဲ့လာချက်ပါလိမ့်မယ် rook c1 rook takes c1 check king takes c1 queen e1 check king c2 queen takes e5 rook a7 queen e2 check king b1 queen e1 check King c2, Queen e2 check, King b1, Queen f1 check, King c2, Queen g2 check, King c3, Queen takes f3 check, King b4, Queen g4 check, King b5, Queen takes g6, b4, f4, Rook a8 check, King d7. ကစားဝဲရောဒီနေရာအထိမှာတော့ဘီလောက်ဖြစ်နေပါပြီ။ကွင်းနဲ့ဘရော့နဲ့ပြီးတော့အနောက်ဘက်ကပွန်းကလည်းတကောင်ပိုသားနေပြန်ပါသေးတယ်။ Yes e5 26 check King d4 Queen takes b4 check King e5 Queen e4 check King f6 f3 Rook a7 check King d6, Rook a6 check, King c5, Rook e6, Queen takes e6 check, King takes e6. ဒီမှာတော့ကစားဝဲအပြီးပါပါပြီ။ဒီအနောက်ဘုံနှလုံးက Queen နှလုံးဖြစ်လာပါလိမ့်မယ်။နောက်ပိုင်းကြလို့ရှိရင်။ဒါပေမဲ့အဖြူကတော့လက်မလျှော်ဘဲနဲ့ဆက်ကစားပါသေးတယ်။ဒီမှာ check main နဲ့ဆုံးသက်ပါပါတယ်။အဲ့ဒါရထားနှလုံးနဲ့။ Now CCC Rapid Tournament Round 2 19 ရဲ့ Round 2 Game Review Video တော့ဒီနားမှာပဲရက်လိုက်ပါမယ်ခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်။